မင်္ဂလာပါ MCLI TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ Top Finalist 3ဦးထက်အောင်မြင်မှုတွေပိုမိုရရှိနေတဲ့ Zach Chris Muller ဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာသူတို့နေ့စဉ်တင်ဆက်ပေးနေတယ် Celebrity တွေနဲ့ပတ်သက်တဲ့သတင်းတွေကိုအမြင်မပြတ်သိရအောင် Subscribe Button လေးကိုနှိပ်ထားပေးပါဦးနော်မြန်မာအိုင်တော့ top 5 Zach Chris Muller ကတော့ semi final အဆင့်ကနေကံမကောင်းစွာပဲနှုတ်ဆက်ထွက်ခွာခဲ့ရပါတယ်။ဒါပေမဲ့လက်ရှိချိန်မှာတော့ပရိသတ်တွေရဲ့ချစ်ချင်းအားပေးခြင်းတွေကိုအများအပြားရရှိနေသူတယောက်ဖြစ်နေပါပြီ။ Muller ကိုချစ်တဲ့ပရိသတ်တွေစုပြီး present အကြီးကြီးတစ်ခုဝယ်ပေးဖို့စီစဉ်နေတယ်လို့လည်းသိရပါတယ်။ဟာသညံရွှင်ပြီးရေမောပျော်ရွှင်စွာနေထိုင်တတ်တဲ့ Muller ကတော့သူ့ရဲ့ပရိသတ်တွေနဲ့ live လွှင့်ပြီးအမြဲရင်းနှီးစွာနေထိုင်တတ်ပါတယ်။သူပြိုင်ပွဲဝင်နေစဉ်ပရိသတ်တွေကြားထဲမှာအမြဲစနောက်ပြီးနောက်ပြောင်ပြောင်နေထိုင်ခဲ့တာလည်းဖြစ်ပါတယ်။ပရိသတ်တွေကလည်းချစ်စနိုးနဲ့မူလီလို့ခေါ်ကြပါသေးတယ်။ Rock Guitar ကိုကြိုက်နှစ်သက်သူတဦးဖြစ်ပြီးတချင်းအေးအေးလေးတွေကိုလည်းပိုင်နိုင်စွာသီဆိုးနိုင်သူတဦးပါ။ဂီတာတူရီယာကိုကျွမ်းကျင်ပိုင်နိုင်စွာတီးခတ်နိုင်ပြီးသူကိုယ်တိုင်ရေးဆက်ထားတဲ့သချင်းအမြောက်များလည်းရှိပါတယ်။မူလာတရားအချေရေးမှာတော့ကံမကောင်းရှာပါဘူး။ပြိုင်ပွဲဝင်နေစဉ်အတွင်းမှာပဲချစ်သူကောင်မလေးချမ်းချမ်းနဲ့လမ်းခွဲခဲ့ရပြီးအတောင်မန်ပါရင်မင်းစီကိုသချင်းကိုဆိုတဲ့အပတ်မှာလည်းခံစားချက်တွေနဲ့တီးဆိုပြီးမျက်ရည်များဝဲခဲ့ရတာပါ။သူစားတိမြေပသိမ်မြို့ဆရာကရော့ပွဲမှာလဲမူလာတယောက်သွားရောက်ဖြောပြီးပြီးခဲ့ပါသေးတယ်။ဒါအပြင်မူလာကတော့ပွဲတွေမယမနာစတိုက်တီးဆိုနေရပြီး top finalist 3ယောက်ထပ်ပုံမှုအောင်မြင်နေရလို့လဲဆိုနိုင်ပါတယ်နော်။နောက်ထပ်လဲအမှုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကိုသူတို့ MCLI TV ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ subscribe button လေးကိုနှိပ်ထားပေးပါအောင်နော်။အခုလို့အချိန်ပေးပြီးကြည့်ရှုပေးတဲ့ပရိသတ်ကြီးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။